ရှင်သုတော်ရှင်အက္ကမဟာပန္တိတာမောဂုတ်ဆရာတော်ဖုရားဟောကြားတော်မူသောသစ္စာလေးပါးတရားတော်နှင့်ဝိပဿနာလုပ်ငန်းစဉ်ပြန်ပွားရေးအတွက်2002ခုနှစ်မှစ၍အမေရိကန်နိုင်ငံကယ်လီဖိုးနီးယားပြည်နယ်ဖရီမောင့်မြို့ရှိထေရဝါဒကပ္ပယကာရကအဖွဲ့သည်ဤတရားများကိုအတန်ပူမူကောင်းမွန်ပြင်ဆင်ပြီး MP3 သို့ပြောင်း၍ဓမ္မဒါနပြုပါသည်ကျေးဇူးတော်ရှင်ဧကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်သာဓမ္မယုံကြည်ပေါ်တွင်23ရက်8လ62ခုနှစ်၌ဟောကြားဆုံးမတော်မူအပ်သောဒုက္ခပိလိသမြခန္ဓာကဖြစ်ရပုံတရားတော်ဓမ္မရေဒုက္ခပိလိသမြခန္ဓာကမှတ်ချက်ကံပါဒုက္ခပိလိသမြဩဒါဖြင့်ဒကာဓမ္မတွေဒုက္ခသမြပိလို့ရတာလားခန္ဓာကပေါ်ပေါက်လာတာလားလို့မေးမနစ်ပြန်ကြားဒေဒါကြောင့်အလုံးစုံဓမ္မတွေဘုသူဆိုလို့ဘောဂဆိုလို့နန်းဆိုလို့သေဆိုလို့ဒါရင်းမိကနဲ့ဩခန္ဓာကပေါ်လာတဲ့ဒုက္ခတွေပါကလားဆိုတာသိချမှတ်ပါဒုက္ခပေးရေဓမ္မခန္ဓာကလို့မှတ်ထားပါနော်ဒုက္ခပေးရေဓမ္မခန္ဓာကလို့ဆိုလို့ဘုန်းကြီးတွေဓမ္မတွေကမှတ်ထားတော့သင်္ခါကြီးရယ်ပေါ်ပါတယ်သင်္ခါကြီးရယ်ကျေတော့ဥဒဂုရုမမတော်တို့ပေါ်ပါတယ်ဒီကနေ့ဆိုရင်ဒီနေ့ကဘောဇိယစံချင်းမြန်မူတွေကြောက်တာသူများလို့လားတဲ့ခန္ဓာကပေါ်ပေါက်လာတဲ့ဒုက္ခလားခန္ဓာကပေါ်ပေါက်လာတဲ့ဒုက္ခလို့မှတ်ထားကြတယ်နော်ဒါကဘုရားရှင်ဓာရီကခန္ဓာတွေကပေါ်ပေါက်လာတာသဘောကျပါပြီဒီလိုနေနေကိုယ်နာရင်နာလိမ့်မှာကောင်းကင်နာရီဆိုတဲ့အနာရီကလည်းသင်္ဃသေးလို့ရတာလားခန္ဓာရဲကပေါ်ပေါက်ပြီးလာတဲ့အနာရီလားလို့မေးရင်မဖြစ်ကြဘူး။ဒါကြောင့်ဒုက္ခသေးလေခင်ဗျာခန္ဓာကဒုက္ခသေးလေခင်ဗျာခန္ဓာကကမှတ်ထားကြသမှဘုန်းကြီးတရားဓမ္မလေနော်။တရားကောင်းလို့ရှိလို့နေတိုင်းပဲကောင်းလို့ရရာဖြစ်တဲ့သမင်းလေးကျွေးလို့နှင်းလေးချက်ကျွေးလို့အမိုင်းနာမည်သူကြိုက်ကြရသေးလို့သူအိုက်တယ်ဆိုရင်ချိုးပေးလို့အများများကမကြည့်ကြသူကသေးသေးသေးဖို့ကနည်းနဲ့သူကမရသေးကြညာတော့တဲ့သူတို့ရင်လိုက်ခါကျတော့သာသနာ့ဆိုသေးသွားတာလေဓမ္မကိုသိတဲ့ဆိုင်သေခြင်းဒုက္ခသေးရတယ်ခန္ဓာကဒါကြောင့်ဒုက္ခသေးလေကများခန္ဓာကဒါရမရဒုက္ခသေးလေသမျှ။အဲဒါကနေဒီကံနာရမငကိုယ်ကြည့်လို့ငကိုင်းဖြစ်တယ်လို့ဆိုတဲ့အတိုင်းဒုက္ခမြူမှပြုတာမဟုတ်ဘူးဆိုတဲ့ဥစ္စာလဲသင်ကြားတာ။ခန္ဓာကသေးတဲ့ဒုက္ခလို့သိချမှတ်ကြဘူး။ဒါကြောင့်ဒီကံနာလာကြဒကာရမတွေအားလဲသင်္ဃာငါးပါးတွေကဟုတ်ကြပါရဲ့လားလို့မင်းမနစ်ပြောတာ။ဒါကြောင့်သင်္ဃာငါးပါးတွေဖြစ်ခဲ့တဲ့အချင်းချင်းသူတို့ရဲ့ဒုက္ခတွေအချင်းအကုန်ယူကြဖို့ပဲဆိုတာအပြင်သိကြနေတယ်။သူတို့ရဲ့ဒုက္ခအကုန်ယူကြဖို့ပဲဆိုတာသိကြနေပြီဆိုတော့ဒါကြောင့်သဘောကြီးကြီးထားကြပါနော်။ဒါကြောင့်ဝိကံနာရဲမှာပရမရေရှိကြလားသူရေရှိကြလားငွေရေရှိကြလားလို့မေးတော့ဒုက္ခမျိုးစုံအကုန်မရှိတဲ့ကဖြေရမယ်။ကျန်တာတွေကောင်းမှမရှိပါဘူး။ဒါကြောင့်ဓမ္မတွေဒီတရားပေါ်မှာဒုက္ခပေးလေခင်ဗျခန္ဓာကတာမှတ်လို့ပါ။ဒါကြောင့်ဒီကံသာကြီးကိုဓမ္မတွေကဩဘုရားဟောတော်မူတဲ့အတိုင်းဘုရားကတော့ရှိရှိဟောတာလေဒုက္ခတော့ရှိရှိနေတာဟာဘုရားကတော့ခန္ဓာကြီးဟောသမားတို့ကရှိနေတယ်သမားတို့ကသမားတို့ကဒုက္က
ကသစ္စာဆိုတဲ့ဘုံမနာမှုပြည့်မှုသမဂမထောက်ပြန်ပြည့်စုံနေတဲ့ဥပရိနာမဒုက္ခအဲ့တော့ဝေရမနောခန္ဓာကြီးဒုက္ခသစ္စာပါလားလို့သူကကြည့်ပေါ့သူကရှင်းပြီးဒီကံလာနေတာဒါကြောင့်ကြည့်ဟောတဲ့ပုဂ္ဂိုလ်နဲ့ရှင်းနေတာနဲ့ဆိုရင်ကိုက်သွားလို့ရှင်းရင်ဖြင့်တဲ့မင်းညာပညာရပါလိမ့်ကြည့်ဟောတဲ့ပုဂ္ဂိုလ်နဲ့ရှင်းနေတာနဲ့ကိုယ်ညာနဲ့ရှင်းလို့ကိုက်သွားလို့ရှင်းအဲ့ဒါမင်းညာဖြစ်မယ်ဒါကြောင့်ဒါကမှလို့မင်းညာဟာရှိတာနဲ့ရှိတာနဲ့ကိုက်ရင်မင်းညာလို့သုံးချက်ချက်ချက်ရှိတာနဲ့ရှိတာနဲ့ကိုက်ရင်မဲ့ညာပဲဆိုတော့ဩမဲ့ညာဟာအဝေးကြီးလာအောင်နေတယ်ရှိတာနဲ့ရှိတာနဲ့ကိုက်သွားလို့ချင်းမဲ့ညာပေါ်လာပဲရှိတာနဲ့ရှိတာနဲ့ကိုက်သွားရင်ဒါပြန်ရောရမလားမဲ့ညာကိုညာကိုလက်ညာကရရပါလို့ဤဝင်ဆိုနေမရပါဘူးရှိတာနဲ့ရှိရံနဲ့ကိုက်မှရရှိရံနဲ့ရှိရံနဲ့ရှိရံနဲ့ကိုက်မှရမယ်ဆိုတော့ဘုရားဒကာဓမ္မတွေကအရေးကြီးတာကြီးကလားရှိတာရှိမယ်ဆိုတော့စိတ်သာသံဃာတော်မျိုးပြီးဒီကလားမညာကိုညာကိုညာညာရပါလိမ့်ဆိုတော့ဇတ်ကိုတောင်းတဲ့ဇတ်ကိုသိမ့်ပြီးဒီကလားရှိတဲ့ဇတ်ကိုခင်ပါတောင်းတဲ့ဇတ်ကိုသိမ့်ရပါလားရှင်ရဲ့ဇတ်ကိုခင်းတယ်ဘောကြရဲ့တောင်းရဲ့ဇတ်ကိုခင်းတယ်တောင်းလို့မမရဘူးရှိတာနဲ့ရှိတာနဲ့ကိုက်မှမညာကပေါ်တာရှိတာနဲ့ရှိတာနဲ့ကိုက်မှအဲ့ဒါမညာတကြီးကဝင်ပေါ်ရောက်လာပါလေဆိုလို့ရောက်လာလားရှိတာနဲ့ရှိတာနဲ့ကိုက်မှညာတော့လာပါလားရှိတာနဲ့ရှိတာကြိုက်တာမှညာရောက်မှဖြစ်တော့ကြာဒကာဓမ္မတို့တောင်းနေလို့ရှိရင်မရပါဘူးမှန်ပါဗျာရှိဒီကရရှိတာနဲ့ရှိတာနဲ့ကြိုက်တော့မဲ့ညာဝင်ရရောက်ပါလိမ့်ဆိုရမလားရှိတာနဲ့ပဲရောက်လာတာပဲလားရှိတာနဲ့ရောက်လာတာပဲဆိုတာသေသေးချာချာမှတ်လိုက်တော့ပါဩတို့ဆရာဘုန်းကြီးကတောင်းလို့ရတာကဒါနာကြည့်ပြီးကြတယ်လူပြင်းနဲ့ပြင်းမလူပြင်းနဲ့ပြင်းရောက်ပါလေရတယ်ဘုန်းကြီးကတော့ဆောက်ခံရသေးတယ်မညာကိုညာလည်းငင်းငင်းမရပါလေဆိုတော့ရှိတာနဲ့ရှိတာမကိုက်ရရင်ရှင်းရှင်းဒကာဓမ္မတို့လူပြင်းမလူပြင်းမရှိငရမှာမဟုတ်ပါဘူးဟုတ်ပါဗျာဟုတ်ပါဗျာအဲ့ဒါကြောင့်ဘုန်းကြီးကတင်ပမန်းကပြီးကြတယ်ဒကာဓမ္မတွေသူတို့ခုခုနဲ့နေကြဆိုင်ကြတို့နေရာမရှိတော့လမ်းမှာဆိုင်ကြကြည့်ကြရတော့အမှန်တမ်းကကနာတာနဲ့ဘုန်းကြီးကဒကာဓမ္မတို့သမားတို့ဒီကားလို့ဆိုရင်တောင်းလို့ရတယ်ဖြစ်ပြီးတောင်းလို့ကြရှိတာနဲ့ရှိတာနဲ့တိုင်းမှာရမယ်ဖြစ်ပြီးရှိတာကိုရှိတာနဲ့တိုက်အောင်ကကျိုးစားပါဆိုတာပြောပါမှန်ပါရှိတာနဲ့ရှိတာကဲအောင်ကျိုးစားကြပါဆိုတော့တော့အများကြီးတိုက်တွန်းပါတယ်။ဘုရားဟောထားတာကဒိဋ္ဌာရမောဆိုတော့ဒိဋ္ဌမြံကြီးဒိဋ္ဌမြံကြီးဆိုတဲ့ကွာဒကာကျော်တို့နာဝင်မောင်မတော်တို့ကစဉ်းစားရမယ်။တောင်းယူလို့ဒိဋ္ဌာရမောဖြစ်ပါမယ်။မဖြစ်နိုင်ဘူး။ပါကြရမောကတော့မိမိဆံကမဲ့အောင်လုပ်ပါဆိုတော့လေဒကာဓမ္မတို့ကြည့်တာနဲ့ကြည့်တာနဲ့တိုက်မှာမဲ့ရောက်ပါလေ။အဲ့တော့ဘုရားဓမ္မရဲ့ဥပ္ပန္နမဲ့ရောက်လို့ပါဆိုတယ်လေ။ဒကာဓမ္မတို့ခန္ဓာကြီးကဒုက္ခသစ္စာ၊ကြည့်တာကမဲ့ရသစ္စာဆိုတော့မှဥပ္ပန္နမဲ့ရောက်။ခန္ဓာကဘာသစ္စာ။အန္တရာယ်ကိုဒုက္ခသစ္စာလို့ကြည့်လိုက်ဉာဏ်လေးကဝန်းဝန်းရောက်။အဲ့ဒါဘာသစ္စာ။အော်ရင်ရှိတာနဲ့ရှိတာနဲ့အတိုင်းမှာမကသစ္စာပေါ်ပါလေ။ရှိတာနဲ့ရှိတာမကိုက်ရင်မကသစ္စာမပေါ်ပါဘူးလို့သင်္ကေတချက်ရတယ်။ဒါကမတ်တော်တော့ဤလူသားကိုပြတ်။ဤလူသားကိုပြတ်တော့ကံကုန်ပါလေ။ကမ္မဝါကိုပြတ်တော့ကမ္မဝါပြတ်လို့ရှိရင်နောက်ကံပါဆိုတဲ့ဒုက္ခသစ္စာကြီးလာပါအောင်မယ်။အဲ့ဒါကဝိပါကဘောပြတ်တာလို့ဓမ္မတွေတမေယပရိစ္ဆေသမုပ္ပါဝေခါတော်
အဲဒီလိုလုံးမှာကြီးတာနဲ့ကြီးတာတိုက်ဖို့အရေးကြီးဆုံးချက်ပါကလားဟာဆိုတော့ယနေ့သုံးချက်ချက်ချပါလို့ဒါကစစ်သူသတိပေးလိုက်တာဘာလို့ပါခဲ့ရမမေ့ကြပါနဲ့မမေ့ကြပါနဲ့ဒကာရမရမိပါစဉ်းညာရရေးဖြစ်နေတော့ကဲပြင်းနိုင်တဲ့ဘုရားကဲတင်ပါလေလို့သုံးချက်ချက်ချပါနော်ဘုန်းကြီးကဲတင်နေတဲ့ပုဂ္ဂိုလ်တူတူပြင်းနေတော့ဒကာရမတွေကလည်းဘုန်းကြီးသင်ထားတဲ့မဂ္ဂင်ဆိုတဲ့ဆောင်းပြီးတော့ဒီလာရေးဒီကကလာဩငါတို့မကငါလဲငါတို့ရှိတာနဲ့ရှိတာနဲ့ kait လို့ရှင်းရှင်းမဂ္ဂင်ဆိုတာပေါ်တာပဲမဂ္ဂင်ပေါ်လို့ရှိရင်ဖြင့်ကိလေသာကိုပြတ်ပါတယ်ကိလေသာကိုပြန်ရင်ကမ္မဝတ်ပေါ့ကမ္မဝတ်ပြန်ဝိပါကဝတ်ဆိုတဲ့ယုံဉာဏ်တွေရောအဲဒါဖြင့်ဒကာဓမ္မတို့ဘာရင်းကြည့်ပါလိမ့်မလဲဆိုတာယနေ့တရားမှာဖြင့်ဒကာจิตတို့ဒကာကျေတို့မောမတော်တို့ပေါ်လို့ပေါ့ပါဘာနဲ့ပါခဲ့ရမကြမကြစမ်းပါဒကာဓမ္မတို့ရေးစားပြီသိတာနဲ့သိတာကြရ။ဒါရင်ဒါဖြင့်ဒကာဓမ္မတို့ခန္ဓာကိုယ်ကြီးကဒီလိုအိုက်တဲ့အခါကြတော့ခန္ဓာကိုယ်ကလူတွေကမြတ်တန်ခါးတွေကတော့များရဲ့များလို့ကတန်ခါးကဒီလိုတွေမထုတ်ဘူး။ဒီကအိုက်ကြဒကာဓမ္မတို့ဒီလိုကြောင့်ခန္ဓာကိုယ်တွေလုံးထဲမှာဒုက္ခဝေဒနာတွေကဟိုကအိုက်ဒီကအိုက်အခင်းနဲ့ချိုးကလေးမမြင်နိုင်တဲ့သဘောဖြစ်တဲ့ကာယကဒုက္ခဆိုတဲ့ဒုက္ခဝေဒနာတွေပေါ်ဘူး။အဲ့ဒါကရှိတာလို့မှတ်လိုက်တာ။အဲ့ဒီဒုက္ခဝေဒနာလေးကိုဒကာဓမ္မတွေရှိလိုက်တဲ့ခါကြလို့ရှိရင်ဩတာဒုက္ခဝေဒနာပါလားလို့သုံးလိုက်ရကြတာကသိတာ။အိုက်တာကဒုက္ခသစ္စာ။သိတာကမေတ္တာသစ္စာ။ဒီလိုဆိုရင်ရှိတာနဲ့သိတာကိုက်မသွားဘူး။ရှိတာနဲ့သိတာကိုက်သွားတော့အိုက်တာကဘာသစ္စာ။အိုက်မှန်းသိတာကအားရတဲ့ဒကာရမတို့မိမိခန္ဓာကိုယ်ကြီးရဲ့မှာဒီကကအိုက်တဲ့ဒုက္ခသစ္စာဒီကကအိုက်မှန်းသိတာကအော်ဒါဒုက္ခရောက်တာကိုလို့သိတော့ကြောင့်မက်ကသစ္စာဒါကြောင့်ရှိရမယ်ရှိရမယ်ကြိုက်တော့ဒီခန္ဓာအကြောင်းတောင်းတသိသွားဒါရကြတော့လို့ချင်းခန္ဓာလေးကတိုးလာလားဒကာရမတို့ကအငင်းငယ်သက်သာဝင်ရသွားတယ်လို့မပြောဘူးဒါကဒီဒုက္ခဝေဒနာလေးကထုတ်ပြောက်သွား။ဟောရတဲ့ဒုက္ခဝေဒနာလေးကလည်းဒကာဓမ္မတို့ဖြစ်ပြီးပြတ်တာ။ဖြစ်ပြတ်တာချင်းစာ။အဲညာကတော့ကမင်းမရှိတာလေးသိလိုက်ပါလို့ခုနကဒုက္ခလေးကသူရှာမသိပါလားလို့မသိရဘူး။သိတာကဘာပါလဲ။ဒါကင်းသိတာနဲ့သိတာကိုက်လို့ရှင်းရင်ရှင်းရင်ခန္ဓာကဒုက္ခဝေဒနာကံတာဆိုတော့ဒုက္ခဝေဒနာကဒုက္ခသစ္စာ။အဲဒုက္ခဝေဒနာလေးဖြစ်လဲဖြစ်တယ်၊ပြက်လဲပြက်တယ်ဆိုတာကသိသွားတဲ့ဉာဏ်လေးကမက္ခသစ္စာ။တပည့်ကဒီပြက်ကသာသစ္စာ။အဲသူ့ဒီပြက်သွားတယ်လို့သိတာလေးကဒါပေမဲ့သိတာနဲ့သိတာမကိုက်ဘူး။ဒီကနေ့ဒီကကြိုက်လို့ရှိခြင်းဒကာရမတို့ရဲ့ဒိဋ္ဌာအနာရမောဝန်လာတာပဲလို့သုံးဖြတ်ချက်ချာမောဝန်လာတော့ဒိဋ္ဌာကမဟုတ်ကကြီးလိုက်တဲ့ခါကျတော့အင်းပထမအချက်ကလေးဒုတိယအချက်ကလေးသင်္ခါရကလေးကပြတ်သွားတော့ပြတ်သွားတော့ကနာဥပါဒံသံဃာကြီးမဟာကာကသမှုရာချုပ်တာဘောကြနောက်ဇာတိကမရဏဆိုတော့သရုပ်ပြွက်လာသေးရဲ့အဲ့ဒါကဒုက္ခနိရောဓနိဗ္ဗာန်သဘောကျအဲ့ဒါကဓမ္မလို့ဒီတရားတွေမှာအင်းရောက်တဲ့ဒီတိုင်းနဲ့ရှိကံနဲ့ရှိတာကတော့မြေမေရှိကံနဲ့ရှိတာကတော့မြေမေဆိုလို့ရှိရင်ရှိတာဒုက္ခသစ္စာရှိတာရှိတာကရှိတာကရှိတာကနောက်ခံကံလာတယ်ဩဩဆရာဘုန်းကြီးဟောနေကြနိုင်ရက်ကမပြည့်သေးပဲနဲ့သစ္စာလေးပါနှစ်ပါးထုတ်လိုက်ကြနဲ့နှစ်ပါးလိုလိုပယ်ပြီးသားဖြစ်သွားပါဤသာကဒုက္ခရတာလေးဖြစ်ပြီးပြက်သွားတာကဘာသစ္စာအဲ့ဒါလေးသိလိုက်ကြတာအဲဒီနှစ်ခုကတည်းကသစ္စာရှိတာနဲ့သိတာလေးကိုက်သွားတာနဲ့
နောက်ပိုင်းကသရုပ်သောဘုရားဝိုင်းကြီးမှာသုံးနာမသမုဒိယသစ္စာချုပ်ပြီးလေးနာမဒုက္ခသစ္စာမပေါ်လာဘူးပေါ်လာပြီဒါဖြင့်သစ္စာနှစ်ပါးကိုကျိုးစားလိုက်တာနဲ့ဒဂရမတို့သစ္စာနှစ်ပါးဒီတဲ့အလိုလိုမလာဘဲနဲ့အနုပါဒနိရောဓမဖြစ်ဖဲနဲ့သမုဒိယသစ္စာချုပ်ရမဖြစ်ဖဲနဲ့နောက်ဆုံးကတွေကမချုပ်ရအဲ့ဒါကြောင့်ဒါဒီတော်ဝင်ကဒဂရမတွေလက်ကိုတာဝန်မဟုတ်ဘူးဒဂရမတွေလက်ကိုတာဝန်ကရှိတာနဲ့သိတာဆိုင်ရင်သိရမှာရှိတာကသစ္စာသိတာကသစ္စာအဲ့ဒီနှစ်ခုလုံးလိုက်လို့ရှိရင်သစ္စာနှစ်ပါးကိုကိုယ်ညာနဲ့ရောက်လာလို့ရှိလို့ရှိရင်ဒီနဲ့သမှုရသစ္စာမြင်လို့ရတော့လို့မတင်ရပါဘူးနောက်ဒုက္ခကြီးလာခဲ့ပါအောင်လို့ခေါ်ညာခေါ်လဲခန္ဓာဒုက္ခကြီးလာသေးရဲ့ဟာတကယ်ကျေစားခြင်းစွတ်တဲ့အလုပ်ကရှိတာနဲ့သိတာတိုက်ဖို့ဘာမှပေါ်ပါရဲ့ကအာလုံးတရားဓမ္မရေဒီတရားလေးဟာသမီးရတရားလေးမောင်းနေပါနဲ့ဓမ္မစွတ်ကြဟောနေပါဟောနေပါအဲရှိတာနဲ့သိတာတိုက်ရမယ်မြန်မာလူကြောင့်ပြောနေတယ်ရှင်ရစ်တော့ဒိဋ္ဌရမောကြောင့်လောက်ပါလို့တခါစစ်တိုက်တွန်းတာပတ္တရမောကြောင့်လောက်ပါလို့ဝိဓိကရမောကြောင့်လောက်ပါလို့အဲအဲ့တော့ဘုရားဓမ္မတို့ဝိဓိကရမောဆိုတာကသုံးချက်ချက်ချရအောင်သုံးချက်ချက်ချရမှာဆိုတော့ခန္ဓာကိုယ်ကြီးတော့ဘာဖြစ်လို့အိုက်တဲ့ခါကျတော့ဒုက္ခဝေညာလေးတွေပေါ်ကြောင်းပေါ်လာလို့လေဘောရာကြီးလည်းကြည့်လိုက်တော့ဘောရာကြီးရဲ့ပုဂ္ဂိုလ်ကကြောက်တာသိပါတယ်။ဒါကြောင့်ဘုံတို့မေးတဲ့အခါကျတော့မိဘကမြင်လိုက်တဲ့ပုဂ္ဂိုလ်ဒီမိကမိဘကိုငင်းမှာပဲဆိုတော့သိပြီးသားဖြစ်။အဲမိဘကကမှကြာပါသေးတယ်ဒကာရမကဒီတရားတွေကဒုက္ခဝေညာတွေကပေါ်ပြီးကြောက်တာ။ရှင်းလား။ပေါ်ပြီးကြောက်သွားတဲ့အခါကျတော့ဘို့ဘောရာလည်းဒုက္ခကြောက်ကြလည်းဒုက္ခဘောရာသက်သာရဟန္တာတွေရှင်းတဲ့ကျမ်းဘုန်းကြီးလင်းပြပါအောင်မယ်ဘောရာကကြောက်မလို့ဘောရာဖြစ်နေတော့ကြောက်ဘုရားဓမ္မတို့သေရတံဒုက္ခသဘောကျကြောက်ဘောရာကသေတဲ့ဒုက္ခဘောရာကကြောက်ဘောရာကဘောရာကဒီကံကလေးမှာဒုက္ခကြီးဒုက္ခပြတ်တာပဲရှိတယ်။ဟုတ်တယ်ဗါရက်ကွာ။ဒုက္ခကြီးဒုက္ခပြတ်တာပြတ်တာပဲရှိတယ်ပြတ်တာပဲရှိတယ်လို့သိနေတော့အော်ဒုက္ခမဆက်စလုံးဒီဃာရမရဲ့မြင်တာပေါ့လားလို့ဆိုနေတယ်။ဟုတ်ပါဘူး။ဘယ်လိုမြင်ပါလိမ့်မလဲလို့မေးခဲ့တာဒုက္ခကိုအော်သူအဖြစ်ပေါ်လဲမပါရ။အပြစ်ပေါ်မပါရတော့အဖြစ်ပေါ်လဲမသာရအပြစ်ပေါ်လဲမသာရတော့ဒုက္ခမှန်သိလို့မသာရတာ။ဒါကြောင့်အဖြစ်ပေါ်လဲမသာရအပြစ်ပေါ်လဲမသာရဆိုတဲ့ရှင်မသာရတာဘယ်လိုလုပ်လို့ကြည့်လိုက်တဲ့အခါကျတော့ဟိုးတဲ့ဒီအဖြစ်ကမြင်တဲ့မဲ့ခင်ပဲ။မသာရတာမဲ့ခင်။အပြစ်ကမသာရတဲ့မဲ့ခင်ပဲ။ဆုံးရအပြစ်ကိုမကားရတာအပြစ်ကိုမကားရတာမဟုတ်ရင်ပဲလို့ဘုရားရဟန်းမတွေသိပြင်နေတော့ဩဒုက္ခနှစ်ပိုင်းပြည့်ပြီအပြစ်ကိုလည်းမကားရဒုက္ခမို့သဘောကျအပြစ်ကိုလည်းကားရခြင်းဟောဘယ်လိုလဲမကားရပါလို့ဒုက္ခမို့ပဲဆိုတော့ဩဒါဖြင့်စိတ္တာလည်းဒုက္ခဝိတာလေဒုက္ခလေခမောအိမ်ကြတော့ရှုစမ်းရှုလိုက်တဲ့အခါကျတော့ဒုက္ခပိုင်ပိုင်ငင်ငင်ဖြစ်အဖြစ်လည်းမသာရတာလေဒုက္ခပဲဒုက္ခကြီးလေအပြစ်မသာရတာရောဒါဖြင့်ဒုက္ခနှစ်ပိုင်းပိုင်ဖြစ်အဖြစ်နဲ့အဖြစ်ကြောင်းအဖြစ်နဲ့အဖြစ်ကိုလည်းဒုက္ခလေသင်္ကြန်ကျချနိုင်ပါလေအပြစ်ကိုလည်းဒုက္ခလေဘုရားရှင်ရှားနိုင်တာထောက်လိုက်တော့ဒုက္ခပိုင်ပိုင်နိုင်နိုင်ကြည့်တာကိုဒုက္ခပိုင်ရှားကြည့်ရဲ့လို့စာရရေးပြန်ကြည့်တော့အဖြစ်ကိုလည်းဒုက္ခလို့ကြည့်ရင်အပြစ်ကိုလည်းဒုက္ခလို့ကြည့်ရင်ဒ
ဒီကဲတော့ကြည့်လာဒီကားလို့ဆိုရင်ပိုင်ပိုင်ငုံငုံကြည့်လာပဲအဲ့ဒါကျိုးစာတွေကြတော့ဒုက္ခပိုင်ချကြည့်လို့ရေးကြည့်တယ်လို့ရေးတယ်အဲ့ဒါတရားဓမ္မတွေကကိုယ်ပြောတာလည်းမမှန်ဘူးလားဆိုတော့မှန်ပါရဲ့တဲ့ဒါကြောင့်ခင်ဗျားတို့စိတ်ဉာဏ်နဲ့တော့မကိုက်ဘူးစိတ်ဉာဏ်နဲ့ကတော့ဘုန်းကြီးပြောတာတရားဓမ္မတွေစိတ်ကြလဲသီလမှုဒုက္ခစိတ်ကြလဲသီလမှုဒုက္ခစိတ်ကြလဲစိတ်ကြလဲသီလမှုဒုက္ခဆိုတော့သီမာဒုက္ခနဲ့သီလဒုက္ခကခန္ဓာရင်းမှာရှိခန္ဓာရင်းမှာဒုက္ခဝင်ရဲ့ရှိရဲ့အဲဒီလိုပါလေသီမာဒုက္ခဆိုတော့သေလကံဒုက္ခသီလဒုက္ခဆိုတော့သေခြင်းဒုက္ခအဲ့ဒီလေဒီဒုက္ခနှစ်ခုကိုဒကာဓမ္မတွေကကြည့်လိုက်ဒီဒုက္ခနှစ်ခုနဲ့ဉာဏ်နဲ့ကြည့်လိုက်ဒါကြောင့်အရှင်းနဲ့အသိကြိုက်သွားလို့ရှင်မိုင်းနာပေါ်လာပဲအရှင်းနဲ့အသိကြိုက်သွားရင်မိုင်းနာပေါ်လာတယ်ဆိုတော့မိုင်းနာဟာစူပေါင်းရလို့လားအရှင်းနဲ့အသိကြိုက်ဖို့အလုံးလားအရှင်းနဲ့အသိကြိုက်ဖို့အလုံးဆိုတော့ဆိုရင်ဘုန်းကြီးဒကာဓမ္မတွေကအဲ့တော့ဆရာဘုန်းကြီးသူသူကြာကြာပြောတယ်လို့ဒီလိုမယူခင်းနဲ့ပါရုပ်ပါလို့ပြောပါတယ်ဤတိုင်းလာလို့ဤတိုင်းဟောတာကိုလို့ဆုံးဖြတ်ချက်ရှာပါပါဘုရားဤတိုင်းလာလို့ဤတိုင်းဟောတယ်ဆိုတော့ဘုရားလည်းဘုန်းကြီးမလည်းဟောတယ်ဘုရားလည်းအမှုရာကပါလေကံရုပ်ပါလို့ပြောမှာလားဟောဒါကဘုဒ္ဓမြတ်ကံရုပ်ပါလေဟောအမှုရာကဟောတယ်ခန္ဓာဝါကကံရုပ်ပါလေဟောတော့ကြောက်ဘာတဲ့ဒုက္ခမေဝဥပ္ပယမနာဥပ္ပစ္စတိဒုက္ခဖြစ်ဆဲဖြစ်တာလည်းဖတ်လိုက်စမ်းပါလေဖြစ်တော်လားဒုက္ခနိရောဓမနာနိရောဓတိကချုပ်တော့သွားတယ်ဒုက္ခချုပ်တယ်လို့အမင်းမှတ်လိုက်ပါတော့ဆိုတော့ခန္ဓာကိုယ်တော့ရှင်းမှုရပါသေးရဒုက္ခပြတ်မှုရဘယ်နဲ့ကရှင်းမှုဒုက္ခကိုကြောက်ပါလေလို့အိုးပင်နာမှုနောက်ကြတော့ပင်မာဆိုတဲ့ရေပဲတိုင်းပဲသံဃာမကံနဲ့တရားသိသေးတာပြည့်မပြည့်ဘူးလားသေတာပါသစ္စာသေတာပါသစ္စာအဲ့ဒါခန္ဓာကိုယ်ဉာဏ်ဆဲလိုက်တဲ့အခါကျဒုက္ခဝေဒနာမျိုးတစ်ခုကပေါ်လဲပေါ်တယ်ပြောက်လဲပြောက်ပေါ်လာပြီလဲဒုက္ခဖြစ်ပြောက်တာဒီလူအဲ့ဒီတစ်ချက်ကောင်းကောင်းမိလိုက်လို့ရှင်းရှင်းတရားဓမ္မတွေအစမိလိုက်လို့ရှင်းနောက်ခန္ဓာကိုယ်ကဉာဏ်ဆန့်ဖြစ်လိုက်တဲ့အခါကျတော့သေးပါသေးတယ်အခုတွေ့တာပါဘာလို့လဲဘာလို့ပြင်နေကြံအရင်ကြီးမှာတော့ဘာသစ္စာသေတာကဘာသစ္စာဒီသိတာကဒါနဲ့ဓမ္မအဲ့ဒီကဘုရားမြတ်ကဘာတဲ့မကလေးကလည်းဝင်လိုက်တော့ခန္ဓာကိုယ်ထဲမှာသံဃာဥပါဒံခံလာသေးတယ်အဲ့မလာတာကသမှုရာသေတာလို့မှတ်လိုက်နော်ဘာမှတော့မရှိတဲ့သနာဥပါဒံကံမမရှိတော့ဘာမှတော့ဇာတိကရာမရဏလာလေဒါပြန်ဖြစ်မှုအုပ်မှုပြင်မှုကလာလေဒါပြန်ဒုက္ခသိမ့်တော့အဲဒုက္ခသိမ့်တာကဒုက္ခကအန္တံကရိတ်တိရောအရုဏဝရီတုတ်ပါဟောလို့ဟောလို့ဟောကြဒုက္ခသိမ့်တာကနိဗ္ဗာန်ဘောရဒါပြန်ရောဓမ္မရူပဒနာရှိတဲ့အခါသေမာသေရာမြန်ကြည့်ရမယ်။ဘာကြီးရ။အမတန်ကြီးရှိတဲ့တရားဟောနေပါလေ။ဒါကြယ်လေးလေးစားစားလို့မှတ်လိုက်ကြစမ်း။သေမာသေရာမြန်လို့ရင်းကြည့်ပါလေ။ကျင်းညာဒီလိုရတရားလေးပါမြင်လို့ရင်းကြည့်။အဲ့ဒါခန္ဓာကိုယ်မှာရောင်းရလာတဲ့ဆင်းရဲပြေမပေါ်တာပဲရောင်းတာလို့ပြောသွားရင်သေတာပေါ်တယ်ရောင်းတာရင်ရောင်းတာလို့ပြောသွားရင်ဒါပြန်ရောင်းတဲ့ဒုက္ခဝေဒနာလေးဟာပြေမသေတာဆိုတဲ့ဒုက္ခနှစ်ချက်ပဲရှိရောင်းတဲ့ဒုက္ခဝေဒနာလေးမှာပြေမသေတာဆိုတဲ့ဒုက္ခသစ္စာပဲရှိအဲ့ဒီနှစ်ခုကိုဒကာဓမ္မတွေကအော်တခုမှသာယာစရာမရှိပါလားလို့ဉာဏ်နဲ့ဆုံးဖြတ်ချက်ချလိုက်ပြီးရှင်းရှင်းတခါတည်းဒကာဓမ္မတွေဒုက္ခသစ္စာတိုင်းတိုင်းနဲ့နေသေးတယ်မဉ္ဇဉ်သစ္စာမဂ္ဂသစ္စာပေါ်တယ်
မေဃဒုက္ခပေါ်လာလို့ရှိရင်ဖြင့်ဒီလိုဇေမာရင်တော့ဝိသမီမေဃဆိုတဲ့အတိုင်းသုံးဏ္ဍကတဏှာဥပါဒံတန်ဆိုတဲ့ကိလေသာတွေလာသေးရဲ့လေးဏ္ဍဇာတိကရမရဏတွေရောအဲ့ဒါကဓမ္မတရားချုပ်ရဒုက္ခသိမ်းပါတော့လားဟင်းဘယ်တော့ကြောင့်သိမ်းပါလဲနော်သေမာသေရာကိုကြည့်တယ်မိုင်းဏ္ဍကသိမ်းပလိုက်တာပေါ်ကြသေမာသေရာကိုကြည့်တယ်မင်းငါကသိလိုက်တာပဲဆိုပြန်။အော်မိဘရောက်ဖို့ရေးရခြင်းမင်းငါကရောက်တာပဲဆိုတာသိတဲ့လေသာ။မင်းငါအဲ့ဒါကြောင့်အာရုံတရားမှလေသင်ရဲ့သင်ပန်းမင်းနဲ့ဒီလူစားစားနဲ့ဇာတိရှိမှနီးလာပြီကြတော့ခန္ဓာကိုယ်ထဲမှာဒေရှင်ကြည့်လိုက်ကြည့်လိုက်သေမာသေရာနှစ်ခုပါကြည့်ပါစီ။နာရောကြည့်ရပါသေးတယ်ယူပါလေသေပါသေးတာမှတော့လည်းမရှိပါဘူးဝေနာရေတော့ဒီဒုက္ခဝေနာလေးကဆန်းလာတာလေးပေါ်လာပြီးဆက်ကြပါစို့ပန္တာလေးလေးကလာတဲ့အခါကျတော့ဆန်းလာလိုက်တာဒါဆန်းလာလေးပေါ်လာတာလေဒီတိုင်းနဲ့ပါတာဆန်းလာလေးကြောက်ဦးမှာလားဒါဖြင့်ဆန်းလာတဲ့ဒုက္ခဝေနာပေါ်လာလို့ဖြင့်သေနာဒုက္ခသစ္စာဝေနာလေးကြောက်သွားတော့ဒီကဒုက္ခသစ္စာဇာရမတွေရင်းနေဒါပြန်ချမ်းသာတာလေချမ်းသာခြင်းမဟုတ်ဘူးဆိုတာသိကြတယ်ဒါကြောင့်ဝေနိစ္စဒုက္ခဆိုတာလေဆိုချမ်းသာရင်ချမ်းသာတော့ကွာပေါ်တော့ချမ်းသာရလို့လို့နဲ့နောက်ဆုံးနေ့ချင်းနေ့ကျတော့ကြောက်ရွံ့သေးသွားတာပဲဆိုတာပေါ်လေးလားဒါပြန်ချမ်းသာတဲ့ဒုက္ခဝေနာတွေပေါ်လာရင်သေးမာဒုက္ခသစ္စာသံဃာရဒုက္ခဝင်မှာပေါ်လာဒါရိယဖြစ်ပြီးပြတ်သွားလို့ရှိတာခဏဆိုရအဲဒုက္ခဝင်မှာပေါ်လဲဒီကိန်းကကြည့်လိုက်သေမာသီလနှစ်ခုမှာကဘာဘာမှမပြည့်ပါဘူးဘာမှလို့သေမာသီလကဘာသစ္စာသေမာသီလကိုကြည့်တာကသုံးနာကဇနာဥပါဒမလာရာကသမှုရချုပ်တာနောက်ကြတော့ခန္ဓာငါရဲ့မလာရာကနိရောဓသစ္စာလို့ဆိုသဖြင့်ဩတို့ဘုရားနာတာခန္ဓာကိုတစ်ချက်ကြည့်ရင်သစ္စာ၄ချက်တကယ်နဲ့ပေါ်လာပါလားဆိုတော့ရှင်းတယ်မရှင်းပါဘူးအဲဒါကြောင့်အမှန်တန်ဖုတ်တန်တော့တယ်ဆိုတာလေအာရမလေးဒါကြောင့်ရှင်တို့ရောအားလုံးတော့ရတ္တကြီးရမလေးရောဒီကလေးတွေကိုဘုရားရှင်ကိုရောင်ရကြီးကလေးစဉ်ချင်းနဲ့ကဘာသိပါမှုရှိရတာလဲ။ပြည့်စုံသောဘုရားတွေကသူ့ကိုမတင်သေးနဲ့ကဘာသိလေးအားထုတ်ကြရ။တန်းသာဖြင့်တရားဓမ္မကို။ဩဒီမှာဖြတ်ထားတဲ့သမန်တို့စားရမေဟ။သိမသေးတာကဒါမြန်တတ်ပြီးခန္ဓာကိုမြန်ဆိုင်ပြီးကြည့်ုံလေးပြီးဘုရားကြံံဒီလိုဘုရားကြံံဒီလိုဘုနာကံဒီလိုဘုရံသာဖြစ်ဖို့ဆိုတာဩဒီတိုင်းလို့ရင်ဒီတိုင်းဖြစ်ပါလားဆိုတာပြောလာပါတယ်။ဒါဖြင့်ဒါနာကိုယ်ထဲမှာရှိတာကခြင်းနဲ့ဒုက္ခရှိနေမဲ့အတိတ်ကြိုက်ဖို့ရေးရှိဒုက္ခရှိနေမဲ့အတိတ်ကြိုက်ဖို့ရေးရှိတယ်ဆိုတာဓမ္မတွေပေါ်ကြ။ဒါနဲ့ဘယ်ချိန်ကြည့်ရမှာတော့ဘုရားလို့မေးတာဒုက္ခပေါ်လဲသေမသေးတာမြောင်းကြီးဒုက္ခဝေနာလို့ပြောရင်ကဲတော့ပြန်လာရတော့မျိုးလုံးနဲ့မြင်ကြည့်ကလေးကဥပ္ပခာဝေနာထားပါတော့ကွာဒါဥပ္ပခာဝေနာဥပ္ပခာတံစတုဝိညာဏံဆိုတော့ကမျိုးလုံးနဲ့ပေါ်တော့ဝေနာကဥပ္ပခာဝေနာမြင်တာကြီးဖြစ်တာပဲတကယ်မမြင်တာကြီးပြတ်တာမြင်တာကြီးဖြစ်ဖြစ်ခါသဘောကြမမြင်တော့ပြတ်သွားတာလေဘာလို့လဲဖြစ်တဲ့ဒုက္ခနဲ့ပြတ်တဲ့ဒုက္ခမှာတော့ဘာရှိသေးလဲဘာမှမရှိဘူးဆိုတာပေါ်လာကြအဲဒီတော့ဓမ္မတွေခန္ဓာကိုယ်ကမြင်ရခြင်းပြည့်ရဖြစ်ဒုက္ခနဲ့ပြတ်ဒုက္ခဘာလို့လဲဓမ္မတွေဘာလို့ဒီပေါ်လာကြတော့ဖြစ်ဒုက္ခပြတ်သွားကြတော့နောက်မှာမိုးတဲ့စိတ်ကလေးနာမည်စိတ်ကလေးပေါ်လာတာပေါ်လာတဲ့စိတ်ကလေးကဘာဝင်ငါကလေးကြောက်ကြောက်နေတော့ငလျာဘုရားလေဟာလေမှာသူတိုင်းရှင်တော်ခန္ဓာကံနဲ့စိတ်ဓာတ်လေးသားကပေါ်လာတာလေးကဘာလဲ
သာမီမသာဓမ္မမှာလည်းမြန်မြန်ကြီးကြီးကပြည့်သွားတာကဘာပါလဲ။ဒါဖြင့်ဓမ္မလို့သာနာမှာရှိတဲ့ဝေနာရင်းကြီးနေစိတ်ဒုက္ခပြည့်ဒုက္ခပဲရှိတယ်။ဝေနာခေါ်လာတဲ့လောကကြီးကလည်းပေါ်ကမှာလည်းတဲ့နေကြ။ရောက်သွားကြတယ်လောကလေးပြည့်ရံတော့လေပေါ်ကမှာပြည့်သွားတော့ဘယ်မှာလောကဒေသဟုတ်ပြည့်လားဒုက္ခသစ္စာကြီးပေါ်နေပါလားဟင်ဘာမှပေါ်ရပါလဲဒုက္ခသစ္စာကြီးပေါ်နေတာဒီဟာဓမ္မတွေကငါ့စိတ်မဆန်းနဲ့ပြောလို့ပြောပေါ်လာတာဒုက္ခသစ္စာငါ့စိတ်မဆန်းနဲ့ကပြောလို့ပြောယူချက်ကခံလိုက်တဲ့စိတ်ရှင်းမှာမပြောပါနဲ့ဒီဟာကျင်းသိချိုးပါလားဘောရာဘာသိစာလေးပေါ်အဲ့ဒီဒုက္ခသစ္စာတွေတရားရတာငါစိတ်မကငါမကမ်းနဲ့ငါစိတ်မကမ်းနဲ့ဟုတ်လားငါရောလာနေငါနေကမ်းပြရစီငါရောကငါသူကြည့်လို့မရဘူးနဲ့ဒီဒုက္ခသစ္စာကြီးကငါ့ဆံမှာလုတ်ထားလိုက်စီရဲလိုက်ဆော်လိုက်ကမှပြောလို့ရမရှိပါဘူးဘယ်လိုမျိုးကစပြီးတရားဓမ္မတွေခန္ဓာကိုယ်ထဲမှာဘာဝနာပေါ်ပေါ်ဖြစ်ဒုက္ခနဲ့ပြေဒုက္ခမှာတပါးဘာမှမရှိပေါ်ကြဒါဖြင့်ဒကာဓမ္မတို့ခန္ဓာကိုယ်ထဲမှာပေါ်လူတွေကဒုက္ခသစ္စာမြင်လူတွေကမက်ကသစ္စာမြင်နေတာကပေါ်လူတွေကမြင်တော့အမြင်လူတွေကတုံမြတ်ကြငမမြင်လို့ကြတော့ဒီဒကာဓမ္မတို့ဘာသာပြန်ရှင်းရှင်းပြောကြပါစေဒကာကြီးဒါနလောက်ကြလဲဒီသစ္စာသိရင်လို့ဒီလောက်ဆောက်ကြည့်ရအောင်ဒီသစ္စာသိရင်လောက်ကြတယ်ဩော်ဒါသစ္စာကြီးချမ်းသာနေပါလားဆိုတာဘောလဲသမဂ္ဂရေအားထုတ်ကြလဲဒီသစ္စာသိရင်တော့တဏှာကြီးလူနေကြတာဝိပဿနာရေအားထုတ်မလာတော့ဝိသုသာရှိရင်လည်းဆိုတော့ဝိသုသာဘုန်းကြီးကတော့ဝါမနဲ့ဝါရီသံဃာရံနေရှင်နေတာမျိုးကမြို့တန်းကလည်းတိုးလိုက်တာဆက်ထိတ်ဆုံးကအရမ်းကကျင်းပြပါရမယ်အဲ့ဒါနဲ့တော့မင်းတို့မဲ့ရသေးတယ်ကလားဘယ်လိုသာတကားသိပြီးနိဗ္ဗာန်ကမျက်မှောက်ဘူးကြလေတော့ဆိုပြီးအဆုံးပြရတော့ဟောတယ်နော်ဘာကြောင့်လဲဆိုတော့သစ္စာပြုလို့ဒါနလောက်ရတယ်သစ္စာကြီးကိုတရားထောက်ကြည့်ရတယ်။သစ္စာကြီးကိုသမထကျူးကြရတယ်။သစ္စာကြီးကိုဝိပဿနာကျူးရတယ်။အခုတော့ဘုရားကဘယ်ကွာမဲ့ကြာမြင်မဲ့အဲအကြောင်းကြီးတွေကိုလုံးမလိုပါနဲ့တော့မြို့တန်းကဒုရုံနဲ့အကြောင်းကြီးအသာသာဘုရားအကြောင်းကြီးကိုဉာဏ်ဉာဏ်လုံးလိုက်သွားဆိုတော့ဒိဋ္ဌာဒုက္ခသစ္စာကြီးကိုယူကြည့်ယေတ္တဒုက္ခသစ္စာကြီးကိုအဲ့ဒါကြီးကိုဒါနရတာကြီးကိုဉာဏ်ဉာဏ်ရကိုဒါနလို့ကြားလာဒီလောက်ဆောက်ကြည့်ရတဲ့ဉာဏ်ဉာဏ်ရကိုသမဂ္ဂအာဟုကြားလာဘုရားကိုလည်းဟူကြားလာဘုရားကြီးကအဲ့ဒါကိုသာသိစာကြီးဒီကဓမ္မကိုသိလဲကြောက်တဲ့ကံနဲ့ဉာဏ်ဉာဏ်ကအရယူလိုက်ပါတော့ဘုရားကျွမ်းသွားလိမ့်မယ်အဲ့ဒါဖြင့်ဉာဏ်ကြပါအဲ့တော့ဓမ္မတွေဒီမှာဥပရိပင်္ဂါကပါဠိတော်မှာလာတဲ့ခဏကသုနာဆိုတာရှိတယ်ခဏကဆိုတာကငန်းတို့ကပါအမှန်တန်လေတဲ့သုနာပေါ့ဗျာခဏဆရာကြီးသုနာပါအဲ့ဒီခဏဆရာကြီးသုနာကဘုရားရဲ့ကြံပါပြီဒီဘုရားရဲ့ကြံပါဘုရားရှိတယ်နဲ့သူကလာပြီးဒီကရာဘုရားပြီးတော့ပတ်တာရင်ကြံရောက်ဘုရားရဲ့ဝိဇ္ဇာကဆောက်ထားတဲ့ဘုရားရဲ့ကြံဉာဏ်လိုက်ရတယ်ဩဘုရားရဲ့ကြံနေတာတိုင်းကစမူတဲ့ဒီမှာသုတ်သေးကလို့အဲဒီရောက်ပြီးပတ်ပြီးမှရှင်းတယ်ကွန်ပြီးတော့မှကြံတယ်သူကပြီးတော့မှအမှုတိုင်းတွေရင်ပြီးတော့မှအမှုတွေကြိုက်ရနောက်မှဒီကားတွေပါလေရှင်းရဆိုသူ့မှာလည်းအလုံးစင်နေတိုင်းလူကစားပြီးကာလမပြန်လို့ရှိရင်ဒီကောင်းကြီးကတောင်းကြရပြီးမှပါဒါကြောင့်အစအလုပ်ကြီးရှိဦးလားအကျဉ်းတိုင်းလို့ကောင်းမှဖြစ်မှာမဟုတ်လားအဲ့တော့ဥရသာကြီးမြင်တော့ဘုရားကျောင်းအရှင်ဘုရားဟောဒီဥက္ကံကြောင်းကြီးကဆရာတိုင်းကစားပြီးကာလသူရပါလေဆရာပြီးတော့မှရောက်ပါရပါလေရောက်ပါပြီးတော့မှဆင်ကြရပါလေဆင်ကြရင်မှကျန်းကျင်း
အမိုးကောပါလားငုံငုံကြီးမှကြမ်းခင်းရပါလေပြီးတော့မှကြမ်းလက်တွေငုံငုံပုံပုံတက်ကြပါလေဆိုသူ့အလုပ်ရှင်ကတိုင်းလူကစပါလေအရှင်ဘုရားသာသနာတော်မှာမိဘံသွားတဲ့လမ်းမှာအလုံးစင်များရှိပါရဲ့လားခင်ဗျာဘုရားဓမ္မတော်ပုံမှန်ငုံငုံကြဲွက်ကြကနကပုံနာမေကိုသိွက်ကြ။အရှင်ဘုရားကဟောပုံနာသိပြီဆိုရဲရှိတယ်ကွာ။မိဂံသွားတဲ့လမ်းလည်းရှိတယ်ကွာ။မိဂံမျိုးလည်းရှိတယ်ကွာ။မှလိုက်ကြစမ်းပါပါလေ။အဲမိဂံဆိုတဲ့ဒီရဲ့ဌာနလည်းရှိတယ်ကွာ။မိဂံသွားတဲ့လမ်းနဲ့မိဂံဆိုတဲ့ရရဌာနအဲ့ဒီကနေပါတဲ့ပုံမှန်ကမာရိသတိသားရဲ့မှာလေတဲ့မိဂံသွားတဲ့လမ်းလေးရှိတယ်မိဂံဆိုတဲ့ဌာနလေးရှိကြကုန်ငါအစရစပြီးသင်ရပါတယ်ကွာတဲ့ဘုရားအလုတ်ရှင်နဲ့ပါလေဒါရင်ကျွန်တော်ပြောစမ်းပါအရှင်ဗျာမိဂံသွားတဲ့အလုတ်ရှင်ပြောစမ်းပါဦးဆိုတော့ငါသတိလုံးပြောရကွာတဲ့မကန္နန္တိကောင်းပြီးဉာဏ်တော်ပြီးရောက်လာပြီဆိုပါတော့ပေါ့ဘုံနာရအဲ့ဒီဘုံနာအဲ့ဒီရောက်လာတဲ့ဦးကိုငါဒီညံ့ရရတဲ့ဇက်ကွန်တင်ကလေးဒီဒီကိုလည်းငါကသိကဘယ်လိုမှဦးဒီဒီလာဟောတာဒီလာကြည့်အောင်ဝင်လို့ကွာဆိုပြီးဒီလာရင်သေးရကွာအဲ့ဒါငါလုပ်ရှင်ပဲဘောကြကျန်းစားတဲ့တန်ကြီးကစတယ်လို့ပြောကွာဘုရားရှင်ရောက်လာတဲ့မိဂံရောက်အောင်ပြုတ်ခဲ့ပုဂ္ဂိုလ်လေးသူပြောအစပါပဲငါကဒီလောက်ဟောဖတ်ဆိုပြီးဒီလောက်ရှိအောင်လုပ်กว่าဆိုတာအရင်စရပါတော့ကွာဒါကြောင့်ဘုန်းကြီးတွေကဓမ္မတွေဘုရားထုတ်တော်မယ်ဆိုတော့ဘုရားရှင်ပါဒီလာလေးသူစင်အောင်တော့ခံလိုက်ကြပါဘာလို့လဲဆိုတော့တောင်းမကြည့်ဘဲနဲ့ရောက်တတ်ရှင်တော့တခါကြီးဒါကြောဖြစ်ပါအဖြစ်နဲ့မရှိဆိုတော့တိုင်းလေးသူလိုက်ပါအောင်ဓမ္မရောက်တယ်ဖြစ်ပြီးအင်္ဂါမျိုးအောင်ကိုယ်ကလေးဒကာဓမ္မတို့ဘုရားကြီးခဏကဘုံနာရမေးလို့အလုံးရှင်ပြတာလေမှန်ပါပါညာဒါကြောင့်ဥပဒနာလုံးလုံးနဲ့ပုဂ္ဂိုလ်ဓမ္မရာဒုက္ခကြီးကိုသိမြင်တဲ့ပုဂ္ဂိုလ်များဖြစ်နေဘယ်ကစရမှာလဲဆိုတာယနေ့ပေါ်ပါဘူးဘယ်ကစရလဲဒီရတာစပြီးသူစံလုံးလိုက်စမ်းပါကွာပြီးတော့ကဘုံနာရတယ်ဘုံနဲ့လုံးဝမှရှိနေတာကြောင့်တော့တိုင်းတူတိုင်းတူကစပြီးရောက်ကစရလို့ဆက်ပြီးသွားရတယ်လို့ပြီးတော့ငါကြီးကဒီကသူစံလေးဆုံးမှစင်တဲ့ဒီကလေးသူစံတာကမင်းအင်္ဂလိပ်လုံးလုံးလုံးပဲဆိုတဲ့ဒုတိယအရှင်ဆက်သေးရတယ်ကွာဒုတိယအရှင်ကပါတဲ့အင်္ဂလိပ်လုံးလုံးလောက်ပါအောင်လို့ငါဒုတိယအရှင်ဆက်သေးရကွာတဲ့မြေကြီးတော့ကနေဒီကာလပဲရောက်ကြတဲ့နေမှာတွင်နေပဲနဲ့ဆိုးရံတာတွေမင်းကြီးတွေနဲ့အင်းဒုစရတွေဒီကားတွေဆိုလို့ချင်းသူနဲ့အရှင်ကိုယ်ကနတ်နေရရတာတွေပဲဆိုတော့သူရောရကြမင်းမှာပြောပြပြီးဒီကာလအင်္ဂလိပ်လုံးလုံးမလောက်ရတော့လောက်ရကဘုရားရေဒုတိယအရှင်ဆက်သေးပြန်တာပဲကွာအင်္ဂလိပ်လုံးလုံးကတည်းကဘာဆက်မှလဲဒုတိယအရှင်ပဲဆိုတော့ဓမ္မတွေမှတ်ကြပါဒါနဲ့ကတော့ဓမ္မတွေဘုရားရှိခိုးလိုက်ရတယ်ဒီလိုလိုက်ရဒုတိယကာလတခါတဲ့ဒဂရမတွေဒီကားလို့ဆိုလို့ချင်းမျိုးလုံးမေးဒီကားကအာနာပါနာရင်းနှောင်းနဲ့ဆင်းနေတော့ရှိစိတ်ကိုလုံးလိုက်တာပေါ့။ဒါရင်လူလုံးသွားတာပဲ။အင်းလူလုံးသွားတာကကမာရင်းနဲ့ဒီကောင်လိုက်တဲ့အခါကျတာ။ဒါလို့ပြန်လေးရေပြောနေပါလေ။ကဏ္ဍဘုံကရမေးလို့ခရရကပြုလို့ရှင်သူပြောပါလေ။ဘုံကလာရောက်သွား။ဘာလို့လဲ။ဖြည့်ပါလို့ရမှာ။အိုးဖြည့်ကြတဲ့အခါကျတော့ဘာလဲ။မအခုသူကသူ့ကိုပန်းသီလလုံးကြောင်းလောက်กว่าနောက်ဣန္ဒြေယံကြောင်းလောက်กว่าဆိုတော့ဒုတိယချက်သီလလုံးကြောင်းလောက်ဆိုတော့ပထမချက်ဣန္ဒြေယံကြောင်းလောက်ဆိုတော့ဒုတိယချက်ဘုရားဘာသာကတော့ဘာလဲဘောဇဉ်မတ်တွေညူပါပဲအစာစားတဲ့အခါမှာกว่าကနာမလာစားဆိုတာဒကာရမလို့ဘုရားမှာသင်ရတယ်အစာစားတဲ့အခါကျတော့ကန
ာမလားစားလားဆိုတော့ဒကာမလေးစားလားစားတော့လည်းဘာသာမို့စားကျင်တာစားတဏှာမလားစားနေပြီလားဟောဒီဒီကနေ့ကဝင်စားတာဒကာစားမို့ဟုဒီကောင်လို့ယူလိုက်နိုင်ရေချင်းချင်းမှာစားပါလေအနာဟောင်းတွေမပေါ်အနာဝိတ္တမပေါ်စားရတယ်ဆိုတော့ညာနေတဲ့လားဥစ္စာလို့ရှိရင်ဒါစားတော့သွားတာဘာသာစားစားသိုးတာစားစားဒီတော့လည်းလုံငန်းစားရတယ်ကျောင်းလိုက်ပါအနာဝိတ္တမပေါ်လို့စားပါအနာဟောင်းတွေလည်းမကြွအောင်လို့စားပါတယ်ဆိုပြီးစားလိုက်ရင်ဖြင့်ဖြင့်ရာဓမတွေကအစားပြန်လိုက်တဲ့ငါမဆုံးမှာပါပြီးသွားတာဒီလားစားကြည့်ပြီးမှသွားရငါပြရတာကနကပုံနိုင်အဲ့ဒီညာကြီးစီဘယ်နဲ့လမ်းဝင်ရှိဟုတ်အဲ့ဒီလိုကျန်ပါရင်ဘာအဲ့ဒီမျိုးကျန်ပါအောင်ဆိုတော့ဘယ်မှာဒီပုဂ္ဂိုလ်ကြီးကိစ္စကိုပြည့်တဲ့ခါကျတာအင်းကမှဆင်းရဲသွားရဖြစ်စေဆိုင်ရဲဖြစ်စေဘာသာမလေးတဲ့ဘယ်မှာအင်္ဂါကနာလည်းဆိုသူပြည့်လည်းဆိုလောက်တာပေါ့ဗျာနော်အဲတော့လိုက်ကြရအဲဆရာရောက်ကြတဲ့အခါအေးကြပေါ့နောက်ကျတော့လေးနာရီလောက်ကြတဲ့အခါကျလို့ဆိုပြန်ခါဒီကာလသင်္ကန်းလေးနဲ့ဖြစ်စေဘုရားဖြစ်တော့ကဖြစ်တော့ခါလေနှောင်းပြန်နေလည်းပြီးကြပါအဲမြေ300မှာ200လောက်လို့ဒီတရားအေးကြပေါ့ကွာဆိုပြီးငါအေးကမြားတော့ကွာလည်းငါတော့ရတယ်ဘယ်နည်းရှိသလဲလေးနည်းရှိသလဲပရမဒိလာရှင်ပြန်လို့ဒုတိယအင်္ဂလိပ်ဆောက်ဖို့တတိယကစားရဖို့နောက်အိတ်ကဖို့သင်ရတယ်။ဘယ်လိုရှိတာ။လူမျိုးရှိသွားပြီတဲ့ကဏ္ဍဘုရားကမင်းတို့ကဏ္ဍသင်လို့ဘောစိတ်ကနေ30ကြာနောက်လည်းစားရဆိုတာကိုသင်ရကြလို့။ငါမှလည်းအလုပ်ရှင်တွေသင်ရဘွားကြီးသင်တိုင်းသင်ရပါလေဘွားလို့ပြောရတော့ဆရာ။ဥပရိပါဏာကဘာလို့ပြောကဏ္ဍကမောက္ခရဏသုတ်ဆိုပြီးဒီကလာဆရာဟောတာပဲလို့ဒီကကြည့်မှတ်ထားကြပါမယ်။မောက္ခရဏတဲ့အစာအယတ်ပြီးဒီကလာသွားတဲ့ခါကြတော့မှနာဒီကားလို့ရှင်ရှင်ဒါငါ့ဖြစ်တာမင်းနိဗ္ဗာန်သွားတဲ့လမ်းကြောင်းပြတော့မယ်ဟုတ်ကဲ့နိဗ္ဗာန်ဟောတာကလမ်းလေဆိုတာနာပြရတာကွာ။ဒါရမလေးမိဗံလည်းရှိတယ်မိဗံနဲ့သွားတဲ့လမ်းနဲ့သူကြတာ။ဘုရား။မိဗံကရော။သွားရလမ်းက။အဲဒါလူရင်းထားပါတော့ဒကာဓမ္မတို့။ကဲဘုန်းကြီးကလည်းမြတ်စွာဘုရားမရှိရင်မှရောကားတဲ့နေရာတွေနဲ့ဒကာဓမ္မတို့ကိုမိဗံလည်းရှိတာသိကြတယ်။မိဗံလည်းရှိတာသိကြတော့သွားရလမ်းမပြီးပြန်လို့ချင်းမသွားတာ။အဲ့တော့ဘွားရပြလမ်းဘွားရလမ်းကိုလည်းပြပါမယ်ရှိတဲ့နေရာဌာနလည်းဒီလမ်းကအဆောင်သွားလို့ရှင်းရှင်းမရောမရှိပါဘူးဆိုတာလည်းသုံးရတဲ့ချက်ပါပါသဘောပါရအဲ့ဒါနာဒီသားလို့ဆိုရင်ပြင်သမအချက်ပြရတယ်ဟေးသမကဘုံ900ဆိုပြီးခရကပြောရှာဘယ်နဲ့ပြောပါတော့မလဲဓမ္မတော်ဒါဒါကဓမ္မရဲ့နားမလည်ပါဆိုလို့ဘုရားကသောဓုကသွားရလမ်းပြ။ဓမ္မလို့ခန္ဓာကိုယ်ကဒုက္ခဝေဒနာတွေပေါ်လာရင်လည်းဘာဒုက္ခဆိုရ။ပြောက်သွားရင်ဒါဟုတ်ပြီကဒီဒုက္ခပြေဒုက္ခကဘာဖြစ်တာ။ငါဒုက္ခရဲ့ဒီပြက်ကြလေဒီကလေးကဟောဒုက္ခကလမ်းကိုပေါ်လာ။ဒါကတော့မဲ့နိဗ္ဗာန်ကဘုရားရှင်ကြီးမဟုတ်ဘူးဒီမဂ္ဂင်ကနိဗ္ဗာန်ကိုတော့မယ်ဒီမဂ္ဂင်ကပါတဲ့နိဗ္ဗာန်ကိုတော့မယ်ဆိုတာမလို့ရလို့ရဟာကြားရလမ်းတော့ရပါဘာရလမ်းရဘုရားဓမ္မတွေဒုက္ခဝေဒနာကိုချမ်းသာတာကိုပေါ်လာဖြစ်တာလည်းပါပါလိမ့်ငါပြတ်သွားကြတော့ဒါဒီပြက်ကပါပြေဆိုငါဒီကောင်းလို့ရဒီလိုနဲ့မကသစ္စာကနိဗ္ဗာန်သွားတဲ့လမ်းတပွားလမ်းပြတ်တပွားပြတ်လားဘယ်ကောင်မလုံးသားနာခံဝေရတဲ့မှာပေါ်လာတယ်တဲ့ဒါကိုပေါ်လဲဖြစ်ကြတာဗာသစ္စာဖြစ်ဒုက္ခကိုဖြစ်တာကဗာသစ္စာဗာသစ္စာကဖြစ်ပြက်ကဒါရင်ဗာသစ္စာ
ေလောင်းလို့ရအဲအဲ့ဒီမဂ္ဂသစ္စာကမိဘံသွားတဲ့လမ်းဆရာကြည့်မဂ္ဂသစ္စာကခမည်းတော်ကံတော်ရဲ့ကြီးခမည်းတော်ကနိဗ္ဗာန်ရောက်ရပါလိမ့်ဆုတောင်းပါနဲ့ဒီလမ်းကခမည်းတော်ကပုံပုံသွားပြီးကံသာရောက်ပါတယ်ဒီလိချောင်းမှန်တယ်ဒီလမ်းကလည်းဒီတော့ကိုယ်ပါလိမ့်မယ်ဆိုတာသိသိချာချာဆက်ပြတ်တယ်ကြပါခင်ဗျားတို့ကကိုယ်ကိုယ်ပါလို့မပြောဘူးခင်ဗျားတို့ကံဟာပြရောက်လို့ချင်းဒီလိုဆောင်သွားမှာပဲဥပမာပြောကြပါစို့ဓရမတို့မန္တလေးသွားကျင်ပါတယ်ရန်ကုန်သွားကျင်ပါတယ်ဆိုတော့ရန်ကုန်ကနေဆက်ပြီးပြီတော့ရန်ကုန်နဲ့မှပြီးတော့မိုက်ကင်နဲ့မှရတာတော့ဒီလိုတော့ဆက်တဲ့ခါကျတော့ရန်ကုန်ရောက်ပါလိမ့်လို့စူးစမ်းရကြလားယထာဝိတောင်းတဲ့ဆွဲဆောင်သွားကြလားဒီမှာလည်းခင်ဗျားတို့ကမဂ္ဂံရမရထားတော့ဒကာရမတို့မဂ္ဂံရမရထားတာဒီမဂ္ဂံရထားကပဲဒကာရမတို့စူးစမ်းဆောင်သွားမှာခင်ဗျားတို့ကမဂ္ဂံနိဗ္ဗာန်ရောက်ပါလိမ့်လို့မလို့ရတော့ဒီမဂ္ဂံဝန်ရောက်တော့ဒီမဂ္ဂံဆောင်သွားမှာသိကြလားအပြင်မဝမ်းမြောက်ရဖို့ရတာလို့ရင်မိဂံရပါလိမ့်ရှင်သွားပါလို့မဟုတ်ဘူးမဝမ်းမြောက်ရရင်မက္ကဆောင်သွားမှာပဲဆိုတာသိကြလားအေးသူချာကြတာဓမ္မတွေမှတ်သမ်းပါမဲ့အာရဓမ္မတွေဝမ်းမြောက်ကရောက်ပါရှိဒီသာသတ္တလည်းသူတဲ့မိဂံပို့ပါလေဒါဖြင့်မက္ခီတဲ့ဒီလေမာရင်တော့ကိစ္စတည်းရှိမဲ့ခေါ်မဂ္ဂမဂ္ဂင်ကြီးခင်ဗျားတို့ဒုက္ခဒုက္ခကိုမြင်တဲ့ဉာဏ်မဂ္ဂင်ကြီးကိလေသာကိလေသာတို့ဝါတ္တယသုံးနံပါတ်ဖြစ်တဲ့ဒနာဥပါဒံကံတို့ကိုမာရံကြောက်ကလေးဖြစ်ဖြစ်ဒီလုံးနံပါတ်ဖြစ်တဲ့ဉာရဒိသာဆိုသွားတတ်ပရိသတ်မဟုတ်ပါရှိတဲ့ပုဂ္ဂိုလ်များဒီတိုင်းမှဆက်မှာသုံးနံပါတ်သတ်ပြီးလေးနံပါတ်ရောက်ကြတာဘယ်လိုပါလဲမဂ္ဂင်ပဲဆိုတာသိကြပါလားဘုံနံပါတ်သတိကာလ၄နံပါတ်ရအောင်ပြောတာဘုရားလေးရှင်းတောင်းပြီးတာဖြင့်ဘုရားဓမ္မတို့ဘုရားသခင်ကိုယ်တော်မြတ်ကြီးကပြင်သမအချက်မှာငါမဂ္ဂင်ပြန်တော့ဘယ်တော့ဥပ္ပခာဝေနာရင်ဒုက္ခဝေနာရှိတဲ့ဖြစ်ပြဒုက္ခဖြစ်ပြဒုက္ခရေဆိုတာကမဂ္ဂသစ္စာပြက်တာပါလေသိလားအဲဝန္နမဂ္ဂံမရောက်သေးဘူး။အဲဒီမဂ္ဂံရောက်တော့မဂ္ဂံဘယ်နှလုံးလုံးကြုံနေတာပါ။ဒီလေသာတတ်တယ်လေမဂ္ဂံ။နိဗ္ဗာန်ပို့တာလေမဂ္ဂံ။မဂ္ဂံအရဂာရမလို့ဝိမိကြ။မဂ္ဂံကဘယ်နှလုံးလုံးပါလိမ့်လို့ဆိုတာကပေါ်ရ။ဒီလေသာတတ်တယ်လေနိဗ္ဗာန်ပို့ဆောင်တာ။ဒုက္ခသာတိန်ကြီးနဲ့နိဗ္ဗာန်ဒုက္ခကြီးကမြင်းနဲ့နိဗ္ဗာန်အဲ့ဒီပြောလိုက်ကြလည်းမဂ္ဂင်ပဲဆိုတာသိကြပါလားအဲ့ဒီလိုဘုရားသခင်ကိုယ်တော်ကြီးကငကမောက္ခဏငါကိုဟောငါမဂ္ဂင်ဟောတော့ကွာအဲ့ဒါပြင်သမားလုံးလုပ်ပြီးဒီကလာမင်းတို့မုလံပွားရတယ်တော့ဆိုပြီးဒီကလာငါဒီတပည့်ကောင်းကြီးရတဲ့အခါကျတော့ဒီရရှင်းစွာဟောပြီးဒီကလာမှအိန္ဒိယလုံးကျော်ကိုပြင့်ဆိုတာဒုတိယကျတော့ကျဆိုတာကသုံးနာပါဧကဟုတ်ဆိုတာလေးနံပါနောက်ဆုံးမိကိုနိဗ္ဗာန်ကွာလမ်းကိုကြာတာက9နံပါတ်ကွာဘုမဟောအလုံးစင်တော်ဒကာဓမ္မတို့ငါတခုဥပွားပြောမကွာတဲ့ငါမှငါမှရငါကသာဝတိကြီးသိတယ်သာဝတိကလမ်းမှလူပြောက်ကမဲ့နေနေတယ်တဲ့ဆရာကြီးခဏကဘုရားဆရာကြီးသောတိပိသောခြင်းတရားအကျုပ်ကလမ်းမလို့ခင်ဗျာပြောစမ်းပါဆိုတော့မင်းကပြောလိုက်တယ်တဲ့ဟောရှင်းနာသွားလို့ရှင်းရှင်းဥယျာဉ်ဒီတစ်ခုတွေ့ရင်နဲ့ဥယျာဉ်ဒီတစ်ခုတွေ့လို့ရှင်းညာဘက်ကိုလိုက်ညာဘက်ကိုလိုက်လို့ရှင်းရေကန်ကြီးတွေ့ရင်ငရေကန်ကြီးတွေ့လို့ရှင်းဟိုဘက်မှာသောတိပိတစ်ခုတွေ့ရင်မသောတိတွေ့ပြီးမြေရင်တွေ့ရင်မြေရင်တွေ့ပြီးလို့ရှင်းသောတိပိရောက်ပါလိမ့်မယ်လို့မင်းကလမ်းငောင်းကောင်းဖြစ်နေနှောက်ပါအဲဒီလမ်းငောင်းကောင်းဖြစ်နေနှောင်းလိုက်ညာတော့လေမင်းပြောလိုက်တဲ့လူကအဲ့ဒီကနေမလျှောက်ဘဲနဲ့နောက်ဆုံးပြန်လာလို့ရှိရင်လေယာဆီရောက်ပါမလားအဲ့ဒီလိုပဲကွာတဲ့ငါပြောပြီးသားတွေလမ်းပြန်လာတော့ဒီတိုင်းနဲ့ကွာဟောတာပဲအချို့ဒီလမ်းကြီးကတော့ဆုံးဆောင်သွားလို့မအိုမပြေမြင်နေတဲ့နေပါလောက်ကြပါလေကွာ
အစိုးရကလည်းနောက်ဆုံးကြည့်သွားတဲ့အတွက်အပေလေးကလည်းရပ်ချက်ရင်းကြီးလားဒီကံကဓမ္မတွေဆရာပြတဲ့မဟုတ်ရင်လားနေပြီးနိဗ္ဗာန်မျိုးပဲဖြစ်ဖြစ်ရှိပြီးသွားကြမှာလားအိညာမီကာယသမီးနဲ့နောက်ဆုံးကြမှာလားဆိုပြောချက်ကြမှာဒါကြည့်ချက်ပြီအာယူသက်သွားပြီဘုရားဓမ္မတွေခင်ဗျားတို့သင်ပြလဲတာပေါ်ပြီအော်ဘုန်းကြီးဟောတာကလည်းဘုရားဟောတာနဲ့အသီးသီးလေးတွေကအမှန်လိုက်ကြည့်နေတယ်အမှန်လေးကြတယ်ဒီလိုလည်းနားလဲတယ်ဆိုတဲ့စကားပြောကြပါလေဘိုးတော်လည်းဒီလိုမှဒီလိုကြည့်လို့ခရကဒီမယံကကြီးအဆောင်သွားပါကဒီလိုမှမလွယ်ဘူးကနောက်ဆန်ကရှင်းနေတယ်ဆိုတော့နောက်လက်နောက်ဆန်ရှင်းတာကဓမ္မလို့ဗာသမီးလာတော့အပယ်မြေဆုံးသူအမှန်ကြီးရတာမှန်တယ်။တရားဟောတဲ့မဆရာကလည်းလောကကြီးပြောတဲ့အပန်လေးကပဲမြေဆုံးသူလား။နောက်သင်ရင်လဲကြနော်။သွားရင်သိစိတ်သွားပါ။အပယ်သိစိတ်သွားပါ။ဒိဋ္ဌိကလားသမဏဆိုတဲ့ဓမ္မတွေဆိုတာခင်ဗျားတို့ညိုတဲ့သုံးပါးရဲ့သုံးရဲ့ခါကြတာ။တယောက်သောတကာကတယောက်သောဓမ္မကဘုန်းကြီးဟောတာစိတ်ကသိတ်ဘဝကြတယ်စိတ်ကြတဲ့ဒုက္ခသစ္စာစိတ်ကြတဲ့ဒုက္ခသစ္စာဆိုတော့မတ်တော်လေးဝင်နေမှာဒီမှာနိဗ္ဗာန်သွားတဲ့လမ်းပဲဒီလမ်းကလေဆိုရင်နိဗ္ဗာန်မရောမရှိဘူးတဲ့စိတ်ကဘဝကြတာစိတ်တို့ကလုံးမြုပ်မြှင့်ဖြစ်နေတော့ဗာဒံကမိဇာနာပစ္စည်းဇာနာကျိုးဇာနာလျှောက်ဇာနာအဲ့ဒါလေးကသူ့ဆုံးပြီလို့သာနမလို့ရှင်ဒီလမ်းကျိုးဇာနာပါရဲ့ဆိုတော့เออဟုတ်တယ်ဟုတ်တယ်လူဆိုတာအမှန်တန်ဆုံးတယ်ငါတရားကလည်းထောက်ခံရသေးတယ်ပဲဘောမလို့ထောက်ခံရင်းနေကဘယ်လိုထောက်ခံရသေးလဲအဲ့ဒါခင်ဗျားတို့ပြန်ပငါလို့ဖြစ်ဖြစ်ဒီရှုပ်ကြီးရှမ်းတိုင်းမှာဟုတ်တယ်ဆိုတော့ထောက်ခံရသေးပါအဆောင်ပါကြဘူးမှန်နေနေနဲ့ကိုယ်ကိုကနာရင်ဖြင့်ဘယ်မှာပြောလဲရှင်ကြီးလဲမနေပါနဲ့ဆိုတာကိုယ်ကိုယ်ဆုံးမဆက်မှာရမလားအဲ့ဒီလေတဏ္ဍာခုနာကအရှင်ကြီးကအခုလမ်းပြနေကြရတော့မဲ့ကျန်တာနဲ့ရှိတယ်မိစ္ဆာမျိုးကြီးလည်းရှိတယ်အဲ့ဒါအရှင်ဘုရားသခင်ကောင်းကြီးကောင်းအကုန်ရောက်ကလားဘုရားမေးဟာခုနာကခုနာလမ်းမင်းညာမလို့ရောက်ပါတော့ကျောင်းတော်သွားတဲ့လူကြတယ်ရောက်တာပေါ့ကွာကျောင်းတော်မှာဝင်လာတဲ့ခြင်းတဲ့ပုဂ္ဂိုလ်ကမရောက်တာပေါ့ကွာမဟုတ်လေလေဒီမျိုးတော့ရှိတာပဲဒီနောက်ဘုန်းကြီးလက်ဓမ္မတွေအကုန်မွဲလာနှစ်မျိုးနောက်ခွဲရမှာအကုန်မွဲလာနောက်ဆန်ကျင်းလာပြီရှိတယ်နောက်ဆန်ကကယူထောက်ခံနာလခံမတင်းတဲ့ဘက်ကထောက်ခံနာလခံရောက်တာခိုင်းတာချင်းဓမ္မတွေခင်ဗျားတို့ဘုန်းကြီးကအရင်ချာမှုပြောနော်အရင်ချာမှုပြောတယ်ခင်ဗျားတို့လဲလို့ဩဘုန်းကြီးမလာတရားထုတ်လိုက်ဒီကလေးကကြာသွားတော့ဗျာအလုပ်တွေကတန်းတန်းဆွဲလို့ပြန်ရဟာရှေ့သွားရမှာပဲနောက်ပြန်ထွက်တာဘယ်လိုလုပ်ရမလဲဆွဲပြန်ရမလို့ရှေ့သွားမှနောက်ပြန်ထွက်တဲ့တကယ်ကျိုးဘယ်လိုလုပ်ဆိုတော့ပြတ်ရတဲ့လမ်းတိုင်းသွားတယ်လို့ဆိုမလားပြတ်ရတဲ့လမ်းမှနောက်ပြန်လာလို့ဆိုမလားအဲငါကလေးဒီကနေ့မှလည်းသွားတယ်သာဓုဒီသွားတဲ့ပုဂ္ဂိုလ်လမ်းမှောင်အောင်ဘယ်လိုပဲညံ့ညားတော့လဲသာဓုဒီကမိက္ခာဟာရောက်တဲ့ပုဂ္ဂိုလ်လေးရှိတယ်ကွာမရောက်တဲ့ပုဂ္ဂိုလ်တော့အင်းဒီကိစ္စနဲ့တရားဓမ္မကိုကိုယ့်ကိုယ်ကိုပါရမီစဉ်းစားကြနော်ပါရမီဆိုတဲ့ဥစ္စာကပါရဓမ္မပဲတရားဓမ္မပါရကမိက္ခာဒီသက်တရားဒိဋ္ဌိငယ်ပြီးတော့ဥမာကကမ္မဟုတ်လားမိက္ခာဒီတော့ဆုံးမှာပဲကမ်းကိုပြီးတာပါရမီလို့ဒီကံကနေဒီဟောကွာအရောက်သွားတာကိုဘာခေါ်ကြအဲ့တော့နောက်ပြန်ထုတ်ဒီကရာခဏလမ်းပြတာကနိဗ္ဗာန်သွားတဲ့လမ်းကိုဆော့ကွာဒါတော့နိဗ္ဗာန်မျိုးကြီးရောက်မယ်ဆိုတော့ဆရာကတဏှာကြံထုတ်ပြမှာဗဏ္ဍာကြလို့ပြန်ကစင်းတွေ့မယ်ဆိုတော့ညာဉ်ဉ်ဆိုတော့ထုတ်ကစင်းနေမှာညာဉ်ဉ်ဆိုတော့မယုံကြည်ပါလားဖြစ်တယ်မြင်လိုက်တယ်ဆင်းမဲ့ထုတ်စင်းကလာပြီခဏကိုယ်ကအယောင်လေးထွက်လာပြီအဲဒီကိစ္စကလေးတွေကဖြည့်လာပြီ။နေတာနိဗ္ဗာန်ခံမာရဲ့သူရက်ရက်ရက်လိုက်ပြီးပြန်ကြတော့။ဉာဏ်ရှင်ဆိုတာသူ့ကိုင်းနေတယ်မှတ်။သဘောပါ။ဉာဏ်ရှင်ဆိုတာဘာပါလဲ။အ
ဲလာရင်ကြောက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 ်ပြေတခါတည်းကမိဒီနာကညည်းလေလာလိုက်တဲ့ရှင်ဒီလောက်ကိုဥပဒနာလို့ပြီးငညာလောက်ကိုမလို့ကျင်တဲ့ကံမပါဘူးဘလောက်ကြည့်အောင်ကန့်ွက်တယ်ဆိုတာမလာဘူးလားအဲ့တော့ဘုန်းကြီးတို့ကြတော့ခေါ်ရဟေးမင်းညည်းလေလာကြလားဒီလောက်တော့မလို့ကျင်တော့ဘူးလားကိုလို့ကွာဒီလိုသွားလိုက်တော့မှရှေ့ချက်သွားဒီလိုခလို့ကျင်းနေကြမရှိဘူးလားအဲ့ဒီခလို့ကျင်းနေရတယ်ဒီအရမတို့ကြော်ငိုင်းသွားနိုင်မှရပါလေအဲ့ဒါကြောင့်ဘုန်းကြီးတို့ဓမ္မတွေမှာအော်ဘုန်းကြီးကလည်းတရားပြောသမဏမကောင်းတယ်လမ်းတွေလည်းကောင်းတယ်နည်းတွေလည်းကောင်းတယ်ဒုလနာလည်းလေဘုရားနဲ့ကြောင့်မိစ္ဆာမရောက်ပါလိမ့်မလို့လို့မြဲတဲ့အခါကြားလို့ရှင်းရှင်းနဲ့လမ်းပြတဲ့ပုဂ္ဂိုလ်အတိုင်းမကွာလို့မရောက်ပါရမီဆိုကြမလားနောက်သွားနေလို့မရောက်ကြမလားရှေ့သွားရင်လည်းလေအဲ့တော့ဘာသာမတွေကသွားတာကမရောက်တဲ့ဒီလေသွားပြီးပါရမီကရှိမှန်ပါဘူးဆိုတော့သွားရင်ကပြောတော့ဘယ်တော့မရောက်ပါဘူးစိတ်သာကြသဘောပါလားအင်္ဂါမဆိုးပါဘူးလားဒါပြန်ပါရမီဆိုတာကပါရကနော်ဘမရကသွားတယ်ဒီမှာပဲကမ်းမဒီမှာပဲကိုရောက်အောင်သွားတာပါရမီလည်းမဆိုးဘူးလားဘုမာရကအရောက်သွားတယ်ဒီလိုကမ်းကြံတော့နေကြလားကိုယ်ရကန်းကြည့်တယ်ဒီကိုစီပါရှိတယ်ဒီကိုကောင်းလည်းရှိတယ်ဒီကြီးညာလဲနေလားမိဘတက်ခဲမညာကြီးနဲ့တန်းလို့ကလာမေးတော့တရားကျော်စဲနဲ့ခြေပါမညာနဲ့တန်းလို့လည်းကမနေရပါအင်းကိစ္စလေးကမပြီးသေးဘူးခြေခြေကြက်ကြတော့အရောက်ကြွားရမှာပဲကိုယ်တော့ကြက်ကြရောက်သွားမှာပဲဟုတ်လားခန္ဓာကတော့အိမ်လို့ပြည့်နေနေပြီခန္ဓာကတော့ဒီကောင်ကတော့အတော်လေးပဲရှိနေတယ်နေတော့အဲ့ဒါကြောင့်ခင်ဗျားတို့တိုးတိတ်တိတ်လောက်ရမယ်လို့ခင်ဗျားတို့ကလူသိနဲ့ကြံမလို့ကြံတယ်။သဘောကျ?တိုးတိတ်တိတ်လောက်ရမယ်လို့လူသိနဲ့ကြံတယ်။သိကြံနိုင်ဦးမယ်။သိကြံနိုင်ဦးမယ်ဆိုတော့သိတိတ်ကြံမလို့ဆိုတော့သဘောကျ?ဘာဖြစ်လို့တော့ဘယ်လိုဖြစ်ရရှုံးနေလဲ။ဘာပေါ်ရမှာဒီရောမှာယေရှုကလားဘယ်ကမ်းမှာပြောတာဘာတို့တို့တွေပြောတာလားသူကလူကြီးနဲ့ကြဘာလို့ပြောချင်တာယေရှုကလားအမလေးကလားဓမ္မကခင်ဗျားတို့သူ့ကိုကတော်ဆိုးနေတယ်ဒါကယေကလေးရဲ့ကြားကတော့လူတွေကစိတ်ပြန်ပုံပြီးဖတ်ပေါ်ကြီးလုံးနေတယ်အကိုကြီးရေကလာဘာရေကလာပြန်နေပါလေအဲ့ဒါဘာနဲ့သွားဆောင်လဲလို့အိုးခန္ဓာနဲ့ရေကြီးကလာဘာနဲ့သွားဆောင်ဒီစိတ်တို့ရဲ့ဒါနဲ့အဲ့ဒါလူကြီးနဲ့ကြားပြောသွားရမှာလားစိတ်စိတ်ကြီးရမှာလားစိတ်စိတ်ကြီးရမှာဟိုနှုတ်ဆက်ရင်းနှုတ်ဆက်အမလေးတကယ်ရမှာအပေါ်သွားမှာနှုတ်ဆက်ကြဲလိုက်တာမပြောပါနဲ့တော့အတော်မဆိုးဘူးကအဲ့ဒါကြောင့်ဘုရားဓမ္မတွေအလုံးစုံနေတာကိုကိုယ်ဆိုးတာကိုကိုယ်မှန်တဲ့ကိုကြည့်ပြီးဒီကလာဆိုးမှမရှိတာလေအတော်ကိုယ်ကကြီးတန်တယ်လို့ဆိုရမယ်ဆိုရက်ဒါကြင်ဓမ္မတွေပုံနာရမျိုးလိုက်နော်အရှင်ဘုရားဒီကောင်ကြီးကမိဘတော်တဲ့ကောင်နဲ့ရှင်ဘုရားပြမိဘမျိုးကလည်းရှိတယ်အဲ့ဒါဘယ်လိုမျိုးရောက်ပါကလားလို့ဟာပုံနာရငါကလမ်းပြတယ်နဲ့ဒီနေရာမှာတော့ရှိတယ်ဒီတော့ကိုယ်သွားဘုရားကျတဲ့သင်္ကန်းကိုလေငါဘုရားသင်္ကန်းကိုဖြတ်သွားဘုရားကျတဲ့ရေရင်ကြီးကိုလေငါရေရင်ကြီးဘေးကကျောက်ဘုရားကျတဲ့ဆိုနိဗ္ဗာန်ရေရင်ကြီးကိုလေငါပြောတဲ့လမ်းတိုင်းသွားတဲ့ပုဂ္ဂိုလ်ရောက်တာပေါ့ကွာနောက်ထပ်တဲ့ပုဂ္ဂိုလ်တော့အပေလေးပါပေါ့ကွာရှင်းလားဒါဘုရားကိုယ်တိုင်ကမောခဲ့ပြီလားဒီနေရာတရားဓမ္မတွေလုံးလုံးမကျန်လို့ရှိနေတယ်ရက်ပိုင်းလာခဲ့တာဘာမှလို့ရပ်ပန်းလာကြရစေ။မင်းတည်းရိမ့်မိကြလားကွာ။ရပ်ပန်းလာကြတာကငါတို့ရေခွေးလူလာတဲ့ကူးမျိုး။ဆိုရဘူးလား။အဲ့တော့ရောက်ဘုရားဓမ္မကိုလွန်ရမဟုတ်တဲ့နေရာပြန်လောနေတဲ့အိဋ္ဌကဟာလေဘုရားရဲ့အမိသားမှုရှင်းများတော်လေသူ့အလိုသူ့ကြိုက်သူ့လိုက်ကိုမလိုက်တဲ့ပုဂ္ဂိုလ်တွေရှင်းလုံးလုံးဆိုရသွားတယ်ဆိုတာပေါ်ရ။ဒုပါရမီမရှိလို့ဒါကြက်ဘုမတော်ဆုံးလားလမ်းပြောင်းမသွားလို့ဆုံးလားအဲဒီမှာခင်ဗျားတို့ကပါရမီမရှိလို့အပေတော်မယ်ပြောတဲ့စကားတော့မကြိုက်ပါဘူးခင်ဗျားကပါရမီရှိလို့ဆိုရင်အပေတော်လို့လို့ရင်းနေကပါရမီရှိလို့ဆိုရင်ဘာလို့လဲဆိုတော့သူကလုံလောက်လိုက်ပါလေလို့ရွတ်သာကြာသွားတယ်ပြန်လို့ရမယ်ကကြွားဆိုင်တော်ဘာမှညာနေပါရှင်းရှင်းလင်းလင်းမရှိသေးဘူးဗျာဆိုတော့အပ
ေးပြန်ဖို့ရနေတာကြိုက်သွားတယ်ပြောရေကျော်ကဘယ်မှာကြိုက်ကြတာလဲမိဘကမေယာကြီးဆိုတော့သူရှေ့ဆိုတာလားနောက်ဆိုတာဆောက်နောက်ဆိုတဲ့ပုဂ္ဂိုလ်ကဘယ်ကငါသေးကြီးတိုင်းမှာရှေ့ဆိုတဲ့ပုဂ္ဂိုလ်ရောက်တော့ငါပြောတဲ့ကလမ်းမှန်သွားတဲ့ပုဂ္ဂိုလ်ရောက်တော့နောက်ဆိုတဲ့ပုဂ္ဂိုလ်မယောဘူးကကပုံနာရဆိုတော့ဩရှင်ရဲ့ဒီသားမိနေလေမပေါင်းနေတဲ့ပုဂ္ဂိုလ်ရဲ့အများကြီးပါပါလားလို့ပုံနာသိမင်းမိလားမပေါင်းနေတဲ့ပုဂ္ဂိုလ်ကလည်းပုဂ္ဂိုလ်လုံးဆိုတော့ရှင်နေကနောင်ဆောင်တဲ့ပုဂ္ဂိုလ်ရှင်ပြကောင်ပေါင်းမိရရှိတယ်တဲ့ပေါင်းနေတဲ့ပုဂ္ဂိုလ်ပေါင်းလို့ရှင်ပြဝမ်းနဲ့ဝါသတိတရားဟောလိုက်နောက်ပြန်ထုတ်သွားလိုက်ဆိုဘယ်ကောင်းတော့မင်းခရပုံမှားတော့ကြောက်ဘူးဝိရိယကခင်ဗျားတို့ကပုံမှားတဲ့ဆိုင်လူတော့မကြမလို့သဘောပါရတာဒါနဲ့ဘုရားတော်ကနိဗ္ဗာန်သွားတဲ့လမ်းမှမရှိဘူးလားနိဗ္ဗာန်ဆိုတဲ့ဒီရောသောကမြင့်ပြီးတော့အဲ့ဒါကိုလမ်းလျင်နေတဲ့ကွာဒီလောက်ဆောက်ကြည့်ဒီကာလအိန္ဒြေစောက်ချောက်ဒီကာလသာကောတနာကျောင်းသာဒီကာလအိတ်တော်မြင့်ဆုံးရန်သင်္ဟာမအိတ်ဒီကာလသစ္စာကြည့်တဲ့ဆရာကအထုလို့ကြည့်ရင်မိရင်နန်းပေါ်ရောက်တော့ကြောင့်ဒီလမ်းကိုအဆုံးသာလိုက်ရရင်ဖြင့်နိဗ္ဗာန်မျိုးဟာဖြင့်မမားတဲ့ဧကရဏယံတို့ကမဲ့ကောဆိုတဲ့အတိုင်းတစ်ဖြောင်းသေးနဲ့ရောက်ပါတယ်ဆိုတော့သိချင်ဟုံးဟုတ်ပြီလားဒါပြန်ကြော်ရမလို့ဒါလည်းခွန်မလေးငါတရားသူမျိုးဘုရားငါတို့ကနာလို့ကြမ်းလာဘယ်ကနာမှခုပေကောင်းလို့ကြမ်းလာတာနောက်လိမ္မာယံတော့မင်းတို့ကနာလို့ပါတရားထုတ်သွားတယ်ကဘုလို့စိတ်ကိုကြားမလို့စိတ်ကြီးတာမင်းတို့လူသားမများသိလို့မင်းတို့ငလုံးမာသေးလို့ပြီးကြတော့ကိုယ်မလုံးမာလို့ပြန်မင်းမင်းကဘာရောက်ပါလဲဓမ္မကဲကျန်ကောင်းကျန်နိုင်တဲ့ဓမ္မတွေကိုယ့်အကိုစဉ်းစားရင်သိတော့ပါဘူးဘုံနဲ့ဒီနဲ့ဆိုတာနဲ့တယ်ဆိုတာကခင်တာခင်တာကကနာမေဘူးလားကနာပြုဆရာဥရကနာပြုဆရာကမ္မဝါပြုဆရာအပေါ်သာကြီးကမ္မဝါပြုဆရာကဲနောက်ပြန်ပြောဦးလားနောက်ပြန်ပြောတဲ့ဓမ္မရိယမချုပ်လို့ဒုက္ခတွေမတွေ့ဘူးလားဒါကြောင့်သုံးနာပါရှိရင်လင်းနာပါဒုက္ခကိုယ်တိုင်မခံရဘူးလားဒါကြောင့်ဘုရားရှင်ကိုရမေကြီးကငါပြောရင်ကိုရမေကြီးကငါဘုရားတော့ဖွင့်လာတာဟာငါကိစ္စဘောရီပဲနဲ့ရှင်ပင်နဲ့ပြီးပါသေးတယ်။နောက်က45ဝအပေါ်နေတဲ့ကမင်းတို့မန်းကြီးပြည့်ပြန်နှုံးလို့ငါကိုယ်ကြီးဆရာပြန်မှန်ကမင်းမင်းမညာမလုပ်တဲ့ဥစ္စာမင်းတို့ဒီကားလို့ဆိုရင်ဖြင့်တဲ့ငါကိုဘုရားရှင်ဒီတလုံးရယ်လို့မကိုးကွယ်ပဲနေပါဘုရားကဘုရားကဘုရားရှင်ဒီတလုံးရယ်လို့မကိုးကွယ်နေပါကောင်းကောင်းလေးဆွေကြီးပြပါကောင်းကောင်းလမ်းညွန်နေတယ်လို့ဘာလို့ကျေးဇူးတင်တော်ဘူးဘာလို့ဆော့ပြီးလားကောင်းကောင်းလေးဆွေကြီးပြပါကောင်းကောင်းလမ်းညွန်လို့ဘုဖိတ်ဆွေကြီးညွန်တယ်လားလိုက်မယ်ဆိုရင်ငါကျင်တတ်ပါပြီဒါပြန်ဘုရားဘာလို့ဆော့တဲ့စကားကြားလို့ရဒါပဏာကမှာသိချာလားသဘောကျကောင်းကောင်းလေးဆွေကြီးပြပါကောင်းကောင်းလမ်းညွန်တယ်ဆိုရင်လည်းငါကျင်တတ်ပါပြီလေဒါကတော့မလို့ကနာလို့ပြောတဲ့စကားလားငါဘူးလည်းနင်မပတ်ခါရင်းနေလက်ကျေကောင်းပြောကပြောတာပြန်အမှားလိုက်ပါပဲဆိုရင်တော့ပါဘူးဆိုတော့ဓမ္မတွေတောင်းကုန်နေလားသဘောပါကြဒါပြန်နိဗ္ဗာန်မျိုးကိုရှိပါရဲ့လားနိဗ္ဗာန်ကလည်းလမ်းတော့ဘာဒီစိတ်တွေလည်းကနောက်ထုတ်ဖို့ပဲကြီးစိတ်တွေကသိညာလားဒါပြန်ပြောပြောလဲသိညာပါခင်ဗျားတို့ဘယ်ပြန်ညာနောက်ထုတ်တော့ပါပဲရေငူကဘာလို့ကြမှာလဲဘယ်လိုလဲနောက်ထုတ်မယ်ဆိုတော့ဘုရားဓမ္မကြီးနောက်ထုတ်လို့ရှင်းတယ်တဲ့ခင်ဗျားတို့ကမ္မဏ္ဍနာသွားမှဆိုတဲ့အတွက်ဟောတော့နောက်ထုတ်များတယ်လေဒါနောက်ထုတ်မဖြစ်ရဝိပဿနာဉာဏ်မကင်းမဲနဲ့သွားမှာဟိုကြတယ်လေဝိပဿနာဉာဏ်ကျိုးကကျိုးတဲ့ခါရှင်းရတယ်ပဲလေလေကြီးတော့ရှိရမယ်ပဲကိုယ်ကြီးတော့ဆိုရင်ဒါနောက်ထုတ်တယ်မဆိုပါတော့ကိုယ်ကြီးဆရာခရီးပေါက်ပါလားမိဘကြီးကားလို့ဆိုရင်ရက်လေးနဲ့ငါးရက်ရှိနေတာမှရှိပါတယ်ခွင့်ကြီးရောက်မှရှိတယ်လို့မိဘနဲ့ခင်ဗျားတို့အားထုတ်လို့ဆုံးမဲ့နေတာမှရှိပါတယ်ဒုက္ခဆုံးမဲ့နေရမှာအဲ့တော့ကြွားရမယ်ဆိုတော့ပြန်နေမယ်ကြာမဲ့ကျန်လာမလို့ရှိနေဆိုပြီးဘုရားသိနေပါတယ်